อ้าวเมียว่าดร.แอนดี้ว่ะทีนี้อ่ะကျွန်တော်အိမ်ကစုပ်ခွားခွေးနဲ့កောင်းဘူးဘစ်ကစ်ကျွေးမလို့ဒီအောင်နေရတယ်ပိုက်ဆံနေပြီဒီနေ့မနေ့တည်းကဘာမှမကျွေးထားဘူးငကောင်းတော့အတက်ကတော့တော်တော်ကြီးနေပြီအမနဲ့ကောင်အဖြူကတော့ပိုလိမ့်ပါလေ ตัวอเมริกาตะกอนแท้ปอกตาเว้ยだใบแม้อย่างอ่ะลงอ่ะไม่ดูตะกอนอ่ะผิวตะกอนอ่ะอวาอ๋อเนี่ยก็อัตตะก็ตลอดจี้นี่สิเนี่ยจ่อตะอดีจ๋าแล้วเนี่ยเปลี่ยนตั้วจี้มาติมาดิๆๆตัวမျိုးซ่าก็ชีซูหลูๆบีกิ้งควยหลูๆเว้ยตัวอ่ะ เออမျိုးလဲတို့တိကျပြောလို့မရတော့ဘူးခိုင်းရတော့ကျွန်တော်အိမ်မှာတော့သမင်းနဲ့အယိုးပဲကျွေးတာများအပြီးတော့စားကြံနေခင်းနေတော့ကျွေးဖြစ်တယ်ပေါ့နော်စားရတော့ပါတာပဲငယ်ကတော့ခွေးတွေကိုစားတွေပဲမကျွေးရတော့ပြောဒါပေမဲ့တော့လဲကျွန်တော်အိမ်မှာလဲကျွေးနေရပဲအများကြီးကျွေးရမှာပေါ့နော်နည်းနည်းတင်လာတော့သိမ့်မရှိဘူး တို့တော့ဒီလိုမျိုးမုံလေးတော့ကျွေးပေးရတာပေါ့နော်မြဲတမ်းတော့မုံတစ်ပတ်တစ်ခါတော့ခွေးနေကောင်တော့လိမ်ပါတယ်ကုန်တော့ပြီနော်မရှိတော့ဘူးနော်အဲအားလုံးဒီနေ့ဗီဒီယိုတော့တော့ပါပဲအားလုံးကျေးဇူးတင်ပါတယ် See you next time. Bye bye.